စာကြည့်တိုက်ရှိတယ်မနာနေတဲ့နေရာပေါ့နော်ကွန်ဆော့တရှိတယ်ဒေတာတွေရှိတယ်ဘုရရှိုံနေရှိတယ်အရရှိုံနေပေါ့ရရှိုံပြမယ်အချိန်နေကင်မရာ4ကင်မရာ2ပေါ့ဒါရရှိုံရှိတယ်ဘာလစ်ရှိတယ်lift la croninga information sau ya chiva You are the dying a hero or you live long enough to see yourself become a villain. ကောင်းလိုက်တဲ့စကားပါဗျာ။မိဟီးရိုးဖြစ်တယ်မလားတဲ့ကိုကိုကို villain အဖြစ်ဘဝကိုအသက်ရှင်မလားတဲ့။ကောင်းလိုက်တဲ့စကားပါဗျာ။ Wait for hero your own damn hero တဲ့။တခါတလေကြာရင်ယူသွန်းဘူးတရားငါတို့အခုဘယ်နေရာရောက်နေလဲဆိုတာကိုဖော်ပြတာတဲ့။ Batman ကပြောတယ်I love the rain and I'm you to the if like angel are smoothing all over us အရုပ်ကောင်းတာကိုလုပ်မယ်ဆိုရင်လူတိုင်းလူတိုင်းကစူပါမန်ပါပဲကောင်းလိုက်တဲ့စကားပါလေးနိုင်နေတဲ့ဆချောင်းနိုင်ရကြီးပဲမားနေနိုင်ရမားနေတယ်တင်တာဟောအပယ်ဟာရပြတ်ဟာတော့တော့ဝန်ဒလန်တဲ့လိုင်ဘရီတွေလူတွေနားလေရတဲ့နေရာတွေကလေးတွေစာလုပ်နေကြအကြောင်းသားတွေဒီမှာစာလာဖတ်နေကြ library မှာဒါမျိုးအခွင့်အရေးကိုကျွန်တော်တို့ကကျွန်တော်တို့နိုင်ငံမှာဖန်ပြီးမှာဒါပြည်သူနားနေတဲ့နေရာเนาะဒါစာကြည့်တိုက် library စာကြည့်တိုက်ရပါဘူးဒါမှစာကြည့်တိုက်ပါမစာကြည့်လိုက်ပါအဲ့ဒါမှစာကြည့်လိုက်ဆိုမှစာကြည့်လိုက်ပါဒါပြည်သူတွေနားနေဖို့အတွက်ပြည်သူတွေဒီမှာအင်တာနက်အလကားရမယ်စာတွေဖတ်ကြမယ်စာတွေကြည့်ကြရင်ဒီမှာစာတွေဖတ်နေကြတယ်ကူးနေကြတယ်အင်တာနက်တွေနဲ့ဇဝဲတွေနဲ့ဒါရုပ်ရှင်ုံပါဒါရုပ်ရှင်ုံမလုပ်ရှင်လက်မှတ်တွေလူတွေတိုးနေကြဒါရုပ်ရှင်ုံပါခင်ဗျာဟုတ်
ကိုဗစ်အလွန်ကာလမှာရွှေ့ရွှေ့ရော CV CV တွေ check လုပ်နေတာအလုံးနဲ့ပတ်သက်တဲ့ job fair ပါကို CV တွေ check လုပ်မယ်အလုံးရှာပေးတယ်ပေါ့ job fair လုပ်နေတာThe art of DC လေဒီမှာအောက်ကိုကြည့်ပါကျွန်တော်တို့အမြင့်ကိုရောက်လာပါပြီThe art of DC The dawn of superhero ရွှေရှင်ပါဒါနောက်တစ်ထပ်ရောက်လာပါပြီတစ်ဖြည်းဖြည်းနဲ့မြို့အပေါ်ရှုခင်းကိုမြင်ရပါတော့မယ်အဲ့ဒါကစားတော့ဆိုင်ပေါ့ဒီမှာနားနေလို့ရတယ်စားကြတော့ကြမယ်အပေါ်ကနေပြီးတော့ဒါတာဝါလို့ပေါ့ရှူကင်း free ပါမဆန်မပေးရပါဘူးဒါ nature နဲ့ technique နဲ့စရစာကြည့်လိုက်ပါ nature နဲ့ technique ပါဒါစာကြည့်လိုက်မှထိုင်ပြီးကြည့်လို့ရတယ်အပေါ်မျိုးပေါ်ရှုခင်းမြင်နေရပါပြီဒါ chronic မျိုးပါ tower သဘောပါပဲဒါပေမဲ့အဲ tower ကို free ဖွင့်ထားတာပါ tower လိုနေရာမှာစာကြည့်လိုက်လို့ပြီးတော့ပြည်သူတွေကိုကျွန်တော်ပြောသလိုလူတိုင်းအတွက်တစ်ထေမှမဟုတ်ဘူးလူတိုင်းနားလာလို့ရအောင်လက်မှတ်ဖို့လည်းပေးစရာမလိုပါဘူးနေဒါတဘာဝနဲ့ technical library တထက်ချင်းမှာ library လောက်ထားတာပါဟာထိတ်ဆုံးကိုရောက်လာပါပြီဒါအားလုံးဒီမှာကြည့်လိုက်ရင်သိတာနေပါအမြင့်ကြီးပါရှုကင်းပါမရှုကင်းဒီမှာလူတွေထိုင်နေကြပြီကိုတွေလည်းထိုင်လို့ရပါတယ်အလွန်အမတန်လှတဲ့ရှုကင်းပါဒါမြို့ပေါ်ရောက်တော့ပါပြီဒီမှာအလုံးထိုင်နေကြတယ်သူ့နေရာသူထိုင်နေကြတယ်စပွဲလေးတွေနဲ့ပုံလေးတွေနေနိုင်ရယ်အော်နေနိုင်ရယ်အာနေနိုင်ရယ်တဲ့ခင်ဗျာနေနေလောက်ထားတဲ့နိုင်ရယ်တဲ့နေကြတယ်အပန်းချင်းနေကြတယ်လူတိုင်းကို free ပေးထားတာပါကျွန်တော်တို့ကတိုင်းနိုင်ငံကိုတည်ဆောက်ပါခင်ဗျာဒါနေတဲ့နေထိုင်တဲ့နိုင်ငံလို့ပြောပါတယ activa ဒါလေအားလုံးဒီ free เนาะ free လူတွေကိုရှုခင်းမျိုးစုံနေတာစာကြည့်တဲ့တွေလောက်ပြီးတော့ free လောက်ပေးတာလားအားကျစရာပါဗျာစာကြည့်တိုင်းเนาะလားစာလေးလက်ဖက်တာဝါတိုင်းကြီးလို့လောက်ပြီးအစိုးရကနေတိစားပြီးလူတိုင်းကိုအခွင့်အရေးပေးထားတာအတက်ကြံပါသေးတယ်တက်အောင်မယ်ထိတ်ဆုံးကိုတက်ပြီဒီကောက်တော့โอ้နေသလားနေငယ်ခရိုနင်းငယ်မြို့တော့မြို့ပါမြို့ရဲ့ဖိုရန်ဆိုတဲ့တာဝါအဆောက်အဦကြီးပါ
ဖရီးကြရတာပါပုံမှာစာကြည့်လိုက်ရင်တစ်ထပ်ပြီးတစ်ထပ်လုပ်ပေးထားတာပါလူဘဝမှာကောင်းတာလုပ်ပြီးတော့တင်မလားလူဆိုးဘဝနဲ့ပဲတက်သေးဆုံးမလားဆိုတဲ့ကမ္ဘာကျော်စာတန်းတစ်ခုကိုထိတ်ဆွဲထားပါတယ်ဒါအပေါ်ဆုံးတက်ပါပဲ။ဒီကနေမျိုးရှုပင်ကိုကြည့်လို့ရပါတယ်။ဒါအပင်လေးတွေစိုက်ထားပါတယ်။ဒါမျိုးရှုပင်။ဒါဒါနယ်သာလန်နိုင်ငံရဲ့ခရိုနီကန်မျိုးရဲ့အပေါ်စီးရမြင်ရတဲ့ရှုကင်မှာဒါမျိုးနိုင်ငံဖြစ်အောင်ကျွန်တော်တို့တိစောက်ပါကမ္ဘာနိုင်ငံဖြစ်အောင်ကျွန်တော်တို့တည်ဆောက်ပါခင်ဗျာ။ဟောဒီဘက်မှာအလှပ။ဟောအပေါ်မှာသူကအပေါ်မှာကျွန်တော်တို့ကြည့်လို့ရအောင်အလွတ်လုပ်ပေးထားပါသေးတယ်။လှည့်ပြီးထွက်ရတယ်။ဟောအပေါ်မှာရှုကင်းတာကိုလုပ်ပေးထားတာခင်ဗျာ။ကောင်းလိုက်တဲ့စိတ်ကူး။ပေါ်မှာရှုကင်းတာလေးတော့ကြည့်မယ်။မြန်မာနိုင်ငံဟိုဒါမျိုးနိုင်ငံဖြစ်အောင်ကျွန်တော်တိဆောက်ပါ။ဒါရောက်တော့လူအောင်ဆိုတာဒါကိုပြောတာ။လူတိုင်းလူတိုင်းကို free ဒန်းတူအခွင့်ရေးသူတစ်ချက်ကိုတစ်ချက်အပြစ်မကြည့်စောထိတ်ဆုံးပေါ်မှာအပေါ်မှာအမိုးလောက်ထားပြီးအမိုးမှာမှန်ပတ်လဲဝိုင်းပြီးတော့လူတိုင်းခံစားလို့ရအောင်လုပ်ပေးထားတာ။စိတ်ကိုအရန်ကောင်းပါလေ။ဒါလုံးဝ open space ဖြစ်သွားပြီအပေါ်ဆုံး free လောက်ထားတာဒီဇိုင်းတော်ကောင်းပါလေပပလေးပါဗျာဒါခရိုနီကန်မျိုးရဲ့အပေါ်ကရှုခင်းပါဒါမှန်ပါဒါမှန်ပါမှန်ကားလာပါလေတကယ်ရှုကင်းတာပါကျွန်တော်ထင်တယ်ကဘာမှာလာပြုတာပါတော့တော်တော်ရှားပါလိမ့်မယ်ပြည်သူတွေကိုအလကားပေးတတ်တာလန်ဒန်မှာတော့ပတ်စံပေးရပါလိမ့်လန်ဒန်ကအဲ့ဒီအဆောက်အဦကတရှက်က UAE လားကာတာလားမသိအာရဗ်နိုင်ငံတိုင်းငံပိုင်တာပါဒါကအစိုးရက free လုပ်ပေးထားတာဒါမျိုးနိုင်ငံကိုကျွန်တော်တို့ကတိဆောက်ချင်တာသူတို့တာယာနေတဲ့နိုင်ငံတွေသူတို့တာယာတဲ့စနစ်ကိုပူတင်ကြီးကဖျက်ဆီးချင်တာသူ့လိုအာဏာရှင်နဲ့အာဏာရှင်တွေကိုသွတ်သွင်းချင်တာမတရားလဲနဲ့အာကုနဲ့အနိုင်မသိမ့်ပြီးတော့ဒုက္ခပကပတိကိုဖျက်ဆီးချင်တာသူများတိဆောက်ထားတဲ့သူတို့နိုင်ငံတွေကိုဖျက်ဆီးပြစ်ချင်တာမကြည့်ပါဘူးကွာကျေးဇူးများကြီးတင်ပါတယ်เนาะဒါကျွန်တော်တပတ်ကိုရှုခင်းရိုက်ပြလိုက်ပါပြီအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်အားလုံးမင်္ဂလာပါ